္ဂလာပါရှင်2019ခုနှစ်ဧပြီလ18ရက်နေ့မှာ US California ပြည်နယ် Los Angeles မြို့ရောက်ရှိလာတဲ့မန္တလေးမြို့မှာဒေါ်မမနိုင်မြမရုပ်ဆောင်သဘင်နဲ့အတူပါဝင်တင်ဆက်ဖို့လိုက်ပါလာတဲ့မင်းသမီးကျော်လေးဝင်းသပြေထွန်းနဲ့တွေ့ဆုံမေးမြန်းခွင့်ရခဲ့ပါတယ်။ဟုတ်ကဲ့ပထမဆုံးအနေနဲ့မေးချင်တာကတော့ဝင်းသပြေထွန်းအနေနဲ့ဘယ်အရွယ်မှာစတင်ပြီးတော့ဒီအနုပညာလုပ်ငန်းတွေစတင်လုပ်ကိုင်ခဲ့ပါလဲ။ဟုတ်သမီးက12နှစ်သမီးကလေးကမန္တလေးပန်ရအကြောင်းမှာအကြောင်းစားတက်ခဲ့တာအကြောင်းက3နှစ်တက်ရတယ်အကြောင်းပြီးတော့ရင်းချင်းမှုဝင်ကြီးဌာနမှာ4နှစ်ဝန်ထမ်းတာဝန်ထမ်းဆောင်တယ်အဲ့ဒါပြီးတော့သမီးအပြင်မှာထွက်ပြီးတော့အငိမ့်ကြီးကရရှင်ဟုတ်ဟုတ်ပြီဒါဆိုရင်အငိမ့်ကဘယ်အဖွဲ့တွေမှာများကခဲ့ပါလဲဟုတ်ပထမဦးဆုံးရှူမောကအငိမ့်မှာ2နှစ်ကောင်းဆောင်ကခဲ့တယ်အဲ့ဒါပြီးတော့မန္တလေးမှာရောင်ကြီးဒီဂီတာတို့နောက်ပြီးတော့မျိုးမတို့ဘာတို့ ਨੇ အငိမ့်နေလဲပြီးတော့ကနောက်ပြီးတော့အမေနဲ့လည်းအငိမ့်နေတူတူကတယ်ဟုတ်ဟုတ်ဒါဆိုရင်မင်းသမီးရဲ့အမေနာမည်လေးသိဝင်ရှိပါလားဟုတ်ကဲ့အမေကမြန်မာမလေးတပြည်ပါအဖေကဦးဝင်းထွန်းဟုတ်ဟုတ်ပြီဒါဆိုရင်အနုပညာမျိုးရွာဆင်းသက်တာလို့ပြောရမှာပေါ့နော်အဲ့တော့အခုဒီ US Keys ဆင်မှာဘလူးဘလူးဒေါ်မမနိုင်အဖွဲ့နဲ့ပါဝင်လာခဲ့ဖြစ်ခဲ့လေဆိုတာလေးသိပြရစေ။ဟုတ်။ဒီ Keys ဆင်ကကြာပြီမိုင်း။ဟောအရင်ကျန်ခဲ့တဲ့3နှစ်ကလေးကဒီ Keys ဆင်ကဟိုလိုလိုနဲ့လာဖို့ရအောင်ပြောထားတာကြာပြီ။တဖြည်းဖြည်းနဲ့နှစ်နည်းနည်းရွှေ့သွားတာပေါ့နော်။2019မှာဖြစ်မယ်ဆိုပြီးတော့ရောက်ဖြစ်ခဲ့တာပါဟုတ်။အခုလက်ရှိရောမန္တလေးမှာရှိတဲ့ဒီဒေါ်မမနိုင်မြမရုပ်ဆောင်သဘင်မှာရောအတူတူကပြနေပါလား။ဟုတ်အဲ့လိုမျိုးတော့အတူတူတော့မကပ်ပြေဘူးမဟုတ်အရင်ကျန်ကလေး2006လောက်တုန်းကတော့တချေတို့ရှိမှအဲ့လိုခဏတဖြုတ်တချေတို့နဲ့အတူတူအမြဲတမ်းတော့ကရတယ်ပေါ့နော်ကရရနေတမင်ကနောက်ပိုင်းကျအိမ်ကဇက်လက်ထောင်နေမောင်လေးကလည်းအာယုံရွှေမောင်နှမဆိုအိမ်ကဇက်ထောင်တော့ကျတော့မောင်နှမနှစ်ယောက်အတူတူကရတယ်ဆိုတော့အခုလောလောဆယ်တော့တချေနဲ့အတူတူတော့မကပ်ပြေဘူးမဟုတ်ဟုတ်ပြီဒါဆိုရင်လောလောဆယ်လက်ရှိလုပ်နေတဲ့အနုပညာလုပ်ငန်းလေးတွေအကြောင်းသိပြရစေဟုတ်တမင်လောလောဆယ်အငိမ့်ကတယ်နောက်ပြီးတော့ဇာကားရိုက်တယ်။ဇာကားရိုက်တော့အခုနောက်ပိုင်းမှာစပြီးတော့ရိုက်တာပေါ့နော်။ဟုတ်။ဟောဟုတ်ပြီ။ဒါဆိုရင်ဇာကားဘယ်နှကားလောက်များရိုက်နေပါပြီလဲ။ပထမဆုံးရိုက်တဲ့ဇာကားနာမည်လေးသိပြရစေ။ပထမဆုံးကဆက်စားခြင်း90သားတာလိုက်မယ်ရုပ်ရှင်ပထမဆုံးစပါဘူးရမှာ။အခုလောလောဆယ်တော့ရုပ်ရှင်ကားကြီးက3ကားရိုက်ထားတယ်။နောက်ထပ်ထပ်ရိုက်ဖို့လည်းရှိသေးတယ်။ဗီဒီယိုကားက15ကားလောက်တော့ရှိပြီ။ခေါင်းဆောင်ကတော့10ကားလောက်ရိုက်ပြီးပါတယ်။ဒီလိုရုပ်ရှင်နဲ့ဗီဒီယိုတွေသရုပ်ဆောင်တဲ့အခါမှာဒီအကနဲ့အခြေခံပြီးတော့ဇလန်းတွေများများလားဒါမှမဟုတ်ရင်ဒီလိုပဲတခြားဇလန်းတွေများပါလား တခြားဇလန်းတွေများတယ်အကနဲ့ပတ်သက်ပြီးရိုက်ဖို့ပြောထားတဲ့ဇလန်းတွေရှိတယ်မိုင်းမရိုက်တော့မရိုက်ဖြစ်သေးဘူးတချို့ပြောထားတာရှိတယ်ဟုတ်ဟုတ်ပြီဒါဆိုရင်အခုဒီအမေရိကကိုလိုက်လာရတဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ခံစားချက်လေးသိပြရစေဟုတ်အရင်ရောက်ချင်ခဲ့တဲ့ကိုယ့်စိတ်ကူတွေကမျိုးတစ်မျိုးနဲ့ရောက်ကြတယ်နောက်ပြီးတော့အမေရိကဆိုကိုယ့်ပစံနဲ့ကိုယ်လာမယ်ဆိုလို့ရှိရင်လည်းလွယ်ဦးလေမလွယ်အခုဒါဆံမောင်းနဲ့ပတ်သက်ပြီးတော့ရောက်ကြတယ်ရောက်တော့ဟိုးအရင်ကျန်ခဲ့တဲ့2006လောက်လုံးကတမလို့ဒီမှာ translate လုပ်တယ်လေ translate လုပ်တော့အဲ့ကလေးက law english ပေါ့အရင်ရောက်ချင်တယ်စိတ်ထဲမှာလည်းသွားချင်တဲ့နိုင်ငံတွေထဲမှာမသွားရသေးတာတွေကျန်သေးတယ်အင်္ဂလန်နဲ့ Australia နဲ့တည်းကျန်သေးတယ်အဲ့ဒါလည်းရောက်ချင်တယ်အခုတော့ဆိုရယ်ဒီအမေရိကကိုလည်းရောက်ကြတော့အရင်လေးပြောတယ်ပြောတော့အရင်ပွဲတွေရောနော်တမလို့စကားပြောနေတဲ့ညားဝမယ်နော်ပြောလိုက်ဦးအရင်တော့ဆိုလို့ရှိရင်ဟိုဆံမောင်းတို့နဲ့တွားလို့ရှိရင်နိုင်ငံသားပွဲတွေဖိတ်တာတွေတွားရတယ်ပေါ့နော်ဒီခေါက်ကကြတော့ဟိုလူကနေပြီးတော့ဒီဘက်ကဆရာတွေဆံမောင်းတွေနဲ့ပတ်သက်ပြီးတော့ဒီဘက်ကနေဖိတ်တယ်အဲ့တော့အရင်ပြောတယ်ပြောတဲ့ပြင်ကို့မြန်မာပွဲတွေဖြစ်တဲ့အပြင်မြန်မာတွေကအရင်ကိုအားပေးတယ်နောက်ပြီးတော့မြန်မာဆိုဒီမှာရှိတဲ့ဒေါ်ရဇော်ထွန်းတို့ဒေါ်ရအမျိုးတန်တို့ဦးဟန်ရီနောက်ပြီးတော့အမလိုလိန်တို့မိုင်းမနိုင်တို့ကလည်းအရင်ချစ်ဆရာကောင်းတယ်ကို့မြန်မာတွေအနေနဲ့မိသားစုတွေတမလို့ဆိုတာခုမှတွေ့ဘူးလားအခုမှတွေ့ဘူးပဲမယ်ကို့မိသားစုတွေလိုမျိုးအရင်ကိုလှက်လိုက်လေလေနဲ့ဆွေမျိုးအရင်ချရလို့ဖြစ်တဲ့တွေ့ရတယ်စိတ်ထဲမှာမစိမ့်ဘူးအခုမှတွေ့ရလို့မစိမ့်မဲနဲ့အရင်ပျော်ရွှင်ရတယ်စားလို့လည်းကောင်းတယ်နေလို့လည်းကောင်းတယ်ဘရောမှမမေ့တဲ့ခီးစဉ်တစ်ခုပါဟုတ်ဟိုရှေ့ဆက်ပြီးတော့အနုပညာနဲ့ပတ်သက်ပြီးဗားရီလှုပ်ဖို့အစီအစဉ်များရှိပါသေးလဲဟုတ်ပြန်လို့ရှိရင်နောက်ထပ်ရုပ်ရှင်တကားရိုက်ဖို့ရှိတယ်ဒီဧပြီအကုန်ပေါ့မေတရနေ့လောက်မှစပြီးတော့ရုပ်ရှင်ရိုက်ဖို့တကားရှိတယ်နောက်ထပ်တော့အညိမ့်ကြီးကားဖို့ရရှိပါတယ်ဟုတ်အဲဒါဆိုရင်မင်းသမီးအနေနဲ့ခုချိန်မှာဖူးစာရှင်များတွေ့နေပြီလားလို့ခုနကဟိုတနေ့ရကတဲ့ပွဲမှာမကြားကြားလေးကြားလိုက်တာလေးမေးလို့ရပါလားမဟုတ်ဘူးအဲ့လိုမျိုးတော့မဟုတ်ဘူးဒါသချင်းဆိုမှဆိုသချင်းနဲ့ပတ်သက်တဲ့ဟာကိုသမီးကပြောလိုက်တာဟိုလိုကြီးတော့တွေ့တယ်ဆိုတော့လူငယ်ဆိုတော့ရှိတော့ရှိရပါတော့ဒါပေမဲ့အဲ့လိုအင်တာဗျူးဖို့ဘာဖို့ထီတော့စဉ်းစားထားတာမရှိဘူးဘာလို့ဆိုတော့ကိုကအခုချိန်မှာအလုတ်ကအရေးကြီးတယ်ဆိုတော့လေဟုတ်အလုတ်ပဲအဲ့ဥစားပေးပြီးလုံးပါပါဒါဆိုရင်တော့လောလောဆယ် vacancy လို့ပြောလို့ရမှာပါနော်ဟုတ်ကဲ့ဒီ online ကနေကြည့်မဲ့အောင်စေပရိသတ်တွေအတွက်ဗာများမှာခဲ့ကြပါလေ online ကနေကြည့်မဲ့သူတွေအတွက်
Nak le, anu punya ni, alam tu tu mian, lama bah, lama solo Facebook le, tu nene solo Facebook mah le, tu mian buat bincang le, alu ya bah le, dekalo amiau solusi le, masih boleh, abby bah lo bincang, tapi abby bah me, tu mian lo anu punya ni betul lo, anjing kalau, yosin ni dah, kuba kapa no, pira solusi, pira le dah, kau tu punya lama bah, alu tu mian le, tu mian lo tu mian alu alam ni, amian le nak ni bincang solo mian, abby bah lo ha. ဟုတ်ပြီခုလိုအောင်စီမီဒီယာရဲ့မြေကွန်းတွေကိုစိတ်ရှိလက်ရှိဖြည့်ကြပေးသွားတဲ့မင်းသမီးကျော်လေးဝင်းတပြေထွန်းလည်းအောင်စီမီဒီယာရဲ့ကိုစားအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်နော်။